မင်္ဂလာပါဓမ္မမိတ်ဆွေများဒီကနေ့မှာအနန္တကျေးဇူးတော်ရှင်မဟာဗောဓိမြိုင်ဆရာတော်ဘုရားကြီးပေးသနာတော်မူတဲ့စေလိုရာစေကာထာတော်အကြောင်းကိုတင်ပြပေးလိုပါတယ်ဆရာတော်ဘုရားကြီးကိုဝိဇ္ဇာတပါးအနေလာရောက်လူတန်းထားတဲ့ကာထာဖြစ်ပါတယ်နော်ကိုးတန်ကာထာလို့လည်းခေါ်ပါတယ်ဒီကာထာကလောကီအတွက်ပဲဖြစ်ပါတယ်ဆရာတော်ကြီးရဲ့တပည့်တော်ဝကတူကဒုက္ခရောက်နေတဲ့အချိန်မှာဒီဝိဇ္ဇာလူတန်းတဲ့ကာထာကိုစတင်ပြီးတော့အသိပေးပြီးတော့ချီးမြှင့်ခဲ့ခြင်းဖြစ်ပါတယ်ဆရာတော်ဘုရားကြီးမှသူကတော့မသုံးဘူးလို့မိကြတော်မူခဲ့ပါတယ်။ဒါကတော့လောကီအတွက်သုံးဖို့အတွက်သာဖြစ်ပါတယ်။ဆရာတော်ဘုရားကြီးပေးတဲ့ဒီစေလိုရာစေနော်ကိုးတန်ဂါထာကိုဆရာနဲ့တက္ကနဦးထဲပေးခဲ့တဲ့အတွက်မိသီမတန်မှာတော့မရှိပါ။ဒါပေမဲ့ဆရာတော်ဘုရားကြီးရဲ့လက်ရည်မှုတစ်ခုတော့ရှိပါတယ်။ဂါထာတော်လေးကတော့အုံနောရဇတိရဇမာနောနာနောနေနာနောဩတမောနာနောနေနာနောဘုံမိရာဇာနောဣတိပိတောဘဂဝါဝုတ္တာဣတိမန္တာဒုက္ခဝဟာဣတိဗုဒ္ဓေဟိတရဏံတဗ္ဗေဒေဝာပိယံမမဣတိဓမ္မေဟိတရဏံစတုမဟာရာဇာပိယံမမဣတိတံဃေဟိတရဏံဣတိပုရိသာပိယံမမသဗ္ဗေအနန္တရာယဝိနာတန္တုဂါထာရဲ့အနန္တအိဗေကတော့အောင်အောင်မြင်မှုအပေါင်းခံကြောင်းပါစီတည်းတဲ့တတ္တဝါအယယတ်တို့ကိုတွင်တွင်တတ်တတ်တဲ့တဏှာမာနကပူကတ်တော့လဲငါဖရာအားကိလေသာမှန်သည်အနှဲငယ်များမရှိဖရာရှင်အားတမတ်တဏှာကိလေသာမှန်ကျွင်းတသိမရှိခြင်းကြောင့်လောကသုံးရဘုံသုံးထပ်ထပ်မြတ်တော်မူ၏သည်တက်ကြွမောက်မှာကိလေသာမန္တရားသည်ငါဖျား၌ရှိတော်မမူကိလေသာအာသဝတီးဟုသောမြေကိုနင်းသောမင်းရစာသည်ကိုင်းဆိုင်ညွတ်လာယိုသေးစွာဖြင့်ရှစ်ခိုးခြင်းသည်မဟုတ်လောထို့ကြောင့်လူသုံးပါးထက်မြတ်တော်မူပေ၏ဤသို့သောကိလေသာယမတ်မြူမြမထွက်သောထိုမြတ်စွာဘုရားသည်ဤသို့မဖောက်မပြန်ဟုတ်တိုင်းမှန်သောတရားတို့ကိုသာဟောကြားတော်မူပါ၏သည်ဤသို့အမှန်ကိုဟောကြားကြပါကုန်သောဘုရားရှင်အပေါင်း၏ဓမ္မစက္ခံအာနာဇတ်မန္တန်အပေါင်းသည်ချမ်းသာကိုသာပေတတ်ဆောင်တတ်ပါချေ။ဤတို့ချမ်းသာအပေါင်းကိုဆောင်ပေးတော်မူသောဘုရားရှင်တို့ကိုကိုးကွယ်ရခြင်းကြောင့်ငါအားနတ်အားလုံးတို့သည်ချစ်မြတ်နိုးသဖြင့်စိုးမိုးဆောက်ရှောက်ကြပါစေကုန်သတည်း။ဤတို့ချမ်းသာအပေါင်းဆောင်ပေးတော်မူကြသောဘုရားဟောဓမ္မစက်အပေါင်းတို့အားကိုးကွယ်ရခြင်းကြောင့်ငါအားနတ်မင်းကြီးလေးပါးတို့သည်ချစ်မြတ်နိုးတကိုးလက်နက်အာနာဇတ်ဖြင့်ဖြစ်စွတ်ကူညီကြပါစေကုန်သတည်းဤတို့ချမ်းသာအပေါင်းကိုဆောင်ပေးတော်မူကြပါသောကိုယ်စိတ်နှစ်ပါးဖောက်ပြားခြင်းအလျင်းမရှိသည့်အရိယာတန်ဃာတော်တို့အားကိုးကွယ်ရခြင်းကြောင့်ငါအားမိမအလုံးယောက်ျားအလုံးတို့သည်ချစ်မြတ်နိုး၍ငါအကျိုးကိုဆောင်ငါအားအောင်မြင်ရန်ကူညီကြပါစေသတည်းအားလုံးသောအနီးကပ်ဘေးအဝေးမှယမ်းမှန်ဟူသမျှတို့သည်ငါထံမရောက်လွင့်ပြောက်ကြပါစေသတည်းဒီကထာတော်လေးကိုဆောင်ရွက်ရန်ညွန်ကြားချက်ကတော့မိမိရဲ့နေရာမိမိအိမ်မှထွက်ခါနီးတရားကိစ္စရင်ဆိုင်ရန်သွားရောက်တဲ့အခါမှာအိမ်အတွင်းရဲ့စနေတောက်မှလေးခေါက်တိတိဘုရားကိုအာယုံပြုရွဖတ်ပြီးမှသွားရမယ်။စီးပွားရေးကိစ္စဆောင်ရွက်ရန်သွားတဲ့အခါအိမ်အတွင်းရာဟုတောက်မှလေးခေါက်တိတိဘုရားကိုအာယုံပြုရွဖတ်ပြီးမှသွားရမယ်။သူဆိုင်ရာတောက်ဒီမှာနေပြီးတော့ဘုရားကိုမြင်အောင်အာယုံပြုပြီးမှစိတ်နဲ့တော့၎င်းပါဇက်ဖြစ်တော့၎င်းရွတ်ပွားပူဇော်ပြီးမှသွားရမှာဖြစ်ပါတယ်။ကဲမဟာဗောဓိမြိုင်ဆရာတော်ဘုရားကြီးကိုဝိဇ္ဇာတော်ပါလှူဒန်းထားခဲ့တဲ့ဒီစေလိုရာစေဒါမှမဟုတ်နော်ကိုးတန်ကာထာကိုလောကီအတွက်အသုံးပြုလို့ရဲ့မိတ်ဆွေများအတွက်တင်ပေးလိုက်ပါပြီ။အသုံးပြုလို့သူဓမ္မမိတ်ဆွေများအသုံးပြုနိုင်ပါတယ်။အားလုံးလောကီကိစ္စဝဝပြည့်စုံကုန်လုံးကြပါစေ။